Along my mingaba, you can match the Facebook name, YouTube channel, and a choose about it. Along say when Zari a tie. Lamain the town sending my door to get Dede J. Boloma to Tomiami a pion shuidi. To be a pion shui so that a look pion shuiji in a pion dome, a pion shuidi, a miaji on 2 yari. That you know, Lamain the town sending my Borisha Doma, a Taisi Muhana, a pion shui pilanai grow. Totan yet Taisi Mu Harigay, a pion shui lepilanai boshidi. The Pamale, the chart take take dando, Kazamari, a pion shuidi, Charema. The town sent me, Nuyati ma, Sajo the tank also be a loot pion sweet chine, twakwak, when yame, kazamari, a chini, the good general, a chinzo, lila, chiamba. So a pion sweet is equal to ma, and the town sent me, ma, Sajo the tank also me, so ye, lame, genuine, a pion sweet, ma, dee, the sanya, clatiga, through lojine, a loot pion sweet chine, yame, kazamari, to romimiaku, through baka, a chew the board to Nimujabu, see yon, dangwe, shidi. DJ ma, Paris Saint-Germain ne major superstar Kylian Mbappe ko Real Madrid ka athe tan lu de PSG ga le Mbappe ko tat tan tu nai bo aswan goun chu ba ni de a che Real Madrid ka do di za ma ko ti cha paw ya me so bi do myo lin tha da le shi de la shi ni tha ya Paris Saint-Germain ga da athat 22 nit be shi de Kylian Mbappe ko yaung thu bo a si sin ma shi lo tat tan tu nai bo ko a dik a pyu lo ni de la shi kala tan ji so athat ywe ya yo sa chou ba a che le ya twat tha de a ya Kylian Mbappe ha yuro တန်တရာ60တန်ကြီးရှိတယ်တကယ်တော့စာချုပ်တန်ပူတိုးတာမယ်စာချုပ်လက်အများကြီးကြံမယ်ဆိုရင်တန်200လောက်ရှိမယ်အမ်ဘာပေရဲ့တန်ကြီးဟာယူရိုတန်တရာ60ရှိတယ်ဒါ ပရီဇန်ဂျာမင်ကရောဆက်ထင်းထားနိုင်မလားစောင့်ရည်ဒီမှာရောက်မှာလားရီယယ်မက်ဒရစ်ကရောဘလူးစွမ်းဆောင်ရည်မျိုးနဲ့ခေါ်မှာလဲတခြားဥရောပါထိတ်တန်းကလပ်တွေသူပြင်ပရီးမီယာလိဂ်ကလပ်တွေကရောအမ်ဘာပေကိုခေါ်မလားဆိုတဲ့မေးခွန်းတွေလည်းရှိတယ်ဒါကအလို့ပြောင်းရွှေ့ခြင်းနဲ့ထွက်ခွာဝင်ရမယ်ကစားမားတွေအားလုံးရဲ့တန်ကြီးအမြင့်ဆုံးကစားမားပေါ့ဒုတိယတယောက်ကတော့ဖောပေါ့ပါပဲမန်ချက်စတာယူ
ံမာလားရီယယ်မက်ဒရစ်ကိုပဲတွားမာလားဘာဆိုနာကိုပဲတွားမာလားတချိန်တည်းမှာပဲပရီစိန့်ဂျာမင်ကိုပဲရွေးချယ်မလားဆိုတဲ့သူလိုတွေရှိတယ်ယူနိုက်တက်ကတော့ဖိုးဖိုးပါကိုစာချုပ်တက်တန်းတိုးဖို့အစီအစဉ်မရှိဘူးသူတို့ဘက်ကလည်းသူ့ကိုအော်ဖာကမ်းလှမ်းတွားမှာမဟုတ်ဘူးလို့ဆိုထားတယ်ယူရိုတန်း60လက်ရှိကာလပေါက်ကြီးပဲရှိပေမဲ့လေဖိုးပါဟာဝေါ်ကလပ်အဆင့်ရှိတဲ့ကစားသမားတစ်ယောက်ဖြစ်တော့သူ့ကိုဘယ်သင်းကလိုချင်လဲ PSG ကလည်းတော်တော်လေးကိုစိတ်ဝင်စားပြီးရနိုင်တယ်ဆိုတဲ့သတင်းတွေရှိလို့တစ်ဖက်ကဂျူဗန်တက်စ်ကိုလည်းပြန်မယ်ဆိုတဲ့သတင်းတွေကြောင့်အဖို့ပါကခုချိန်တီးကိုဝေခွဲရခက်ဖြစ်နေတယ်ဘယ်သင်းကသူ့ကိုရာသွားမလဲဆိုတာကတော့စိတ်ဝင်စားစရာနောက်တစ်ယောက်ကတော့ဒါအသက်24နှစ်ရှိတဲ့ AC Milan ရဲ့ကွင်းကစားသမား Frank Cassie ပဲဖြစ်တယ်သူ့ရဲ့ကာလတန်ကြီးကလည်းယူရို55သန်းတန်တယ် AC Milan နဲ့သူ့ကြားမှာစာချုပ်တက်တန်ကုန်ပြီး Frank Cassie ကို Premier League ကလီဗာပူးတို့ Chelsea တို့ထိပ်တန်းကလပ်တွေတော်တော်များများအပါအဝင်အန်တိုနီယိုကွန်တီရဲ့ Tottenham Hotspur တောင်စိတ်ဝင်စားတယ်ပရီစိန်ဂျာမင်ဆိုရင်လည်း Frank Cassie ရရှိနေတဲ့လက်ရှိလောက်ခလာစာရဲ့နှစ်စားနဲ့ PSG ကိုခေါ်ချင်နေတဲ့အကြောင်းတွေလည်းရှိတယ်ဆိုတော့24နှစ်အရွယ်ရှိတဲ့ Frank Cassie ကလက်ရှိ2022 market value မှာတတိယအများဆုံးရရှိနေသူလည်းဖြစ်တယ်။နောက်တစ်ယောက်ကတော့24နှစ်အရွယ်ရှိတဲ့ Ousmane Dembele ပေါ့။ Dembele ကို Barcelona ကခေါ်တော့ကပေါင်135သန်းပေးရတယ်။ဒါပေမဲ့ဒဏ်ရာပြဿနာတွေအချိန်ချင်းရနေသလိုကစားသမားဘဝမှာပဲဒဏ်ရာတွေအများကြီးနဲ့တောက်လျှောက်ကိုဒုက္ခရောက်နေတဲ့ Ousmane Dembele က24နှစ်ပဲရှိတယ်။စာချုပ်ပါချက်လေးရရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းဖြစ်တော့မယ်။ Javi ကသူ့ကိုဆက်ထိန်ထားမလားရောင်းချမလား Premier League club တွေကလည်းစောင့်ကြည့်နေတဲ့အချိန် Dembele ကလက်ရှိကာရတန်ကြီးကယူရို90ရှိတယ်ဆိုတော့ဒမ်ဘေးလီတယောက်ဘာဆိုနာကစွန့်ခွာပြီးဘေးသင်းကိုထွက်ခွာမယ်နောက်တစ်ယောက်ကတော့လော်ရန်အင်စီညာပေါ့တကယ်ကိုအရေးချင်းရှိတဲ့ကစားသမားတယောက်ဖြစ်တယ်နာပိုလီရဲ့အသင်းကောင်းဆောင်ဖြစ်တယ်ပြီးခဲ့တဲ့ယူရို2020လောကအီတလီနဲ့အတူခြေစွမ်းပြခဲ့တဲ့လော်ရန်အင်စီညာကိုနာပိုလီဥက္ကဋ္ဌကိုလည်းဘာပြောလဲလဲဆိုတော့အင်စီညာပေါ်မှာပဲစာချုပ်တက်တန်းကမူတည်တော့တယ်ငါတို့ဘက်ကငါတို့တတ်နိုင်တဲ့လောက်ခလာစာမျိုးအများကြီးပေးမယ်ခံစားခွင့်လည်းအများကြီးပေးထားပေးမယ်မင်းသားလည်းဆုံးဖြတ်ပြီးတော့မင်းဒီသက်မှာဆက်ရှိခြင်းပဲနေပယ်မှာဆက်ရှိခြင်းစာချုပ်ချုပ်ပါမရှိခြင်းတော့အသင်းပြောင်းရွှေ့နိုင်တယ်လို့ဆိုထားတယ်မန်ချက်စတာယူနိုက်တက်ပါဝင်ထိပ်တန်းကလပ်တွေလိုက်နေတယ်အသက်30ရွယ်ရှိတဲ့အီတလီတိုက်စစ်မှုရဲ့တန်ကြီးကယူရို48တန်းရှိတယ်နောက်တစ်ယောက်ကတော့မာဆလိုဘလူးဆိုဘဘာအင်တာမီလန်ကိုယ်တိုင်ကစာချုပ်တက်တန်းတိုးမှာမဟုတ်ဘူးလို့ဆိုထားတယ်ခရိုရှားကွင်းလေကစားမဖြစ်တဲ့
28နှစ်အရွယ်ရှိပြီးတကယ့်ကိုအန်တိုနီယိုကွန်တေရဲ့ title winning series team မှာပါဝင်ခဲ့တဲ့ Croatia နဲ့လည်း2018ကမ္ဘာဖလားမှာလည်းခြေစွမ်းပြခဲ့တဲ့သူ့အနေနဲ့ကမ္ဘာအကောင်းဆုံးအဆင့်တန်းရှိတဲ့ခြေစွမ်းမျိုးကိုပိုင်ဆိုင်ထားတယ်ဆိုတော့ကွန်တေကပဲခေါ်မလားတခြားထိပ်တန်းကလပ်တွေကခေါ်မလား Marcelo Brozovic ကလည်းဒီဆင်းမှာတက်ကြီးမြင့်နေကစားမှာ Euro သန်း40နဲ့ရှိတယ်နောက်တစ်ယောက်ကတော့ Antonio Rudiger ပေါ့ Rudiger ကလည်းလက်ရှိနေသားအရ Chelsea အသင်းမှာအရေးပါဆုံးကစားမှာဖြစ်တယ်ရာသီကုန်မှာသက်တမ်းကုန်ဆုံးမှာဖြစ်တယ်ဒါပေမဲ့ Antonio Rudigerဒီကကသူတောင်းဆိုထားတဲ့တပတ်လောက်ကပေါင်4သိန်းဆိုတဲ့တောင်းဆိုမှုကြောင့်ချယ်ဆီဘက်ကသူ့ကိုစာချုပ်တိချုပ်ဆိုဖို့မစင်စားတော့အခြေအနေမျိုးရှိတယ်။ရီဂါကိုရင်ကလည်းသူဟာစာချုပ်နဲ့တတ်တတ် professional ဖြစ်တဲ့သူ့ရဲ့အသိရဲ့အောင်မြင်မှုကတတ်တတ်လို့ပြောထားပေမဲ့ချယ်ဆီတဲ့မှာသူအောင်မြင်မှုတွေယူထားပြီးတဲ့အတွက်သူဟာအသိပြောင်းရွှေ့ကောင်းလဲပြောင်းရွှေ့နိုင်လဲဆိုတဲ့သတင်းတွေလည်းရှိတယ်။ Antonio Rudiger ကိုလက်ရှိနေထားရ Real Madrid က January ကာလမှာအချို့သဘောတူညီမှုနဲ့ကမ်းလှမ်းဖို့ရှိတယ်။ဒါပေမဲ့ခတ်တာက Euro 12တန်းထက်မပိုတဲ့လစာမျိုးဖြစ်တဲ့အတွက်ကြောင့်သူတို့ဘက်ကလည်းခက်ခဲတယ်ဒါပေမဲ့ရူဒီဂါတယောက်ဒါ Paris Saint-Germain လားဒါ Real Madrid လားတခြားဘယ်တင်းကိုပြောင်းနေနောက် Tottenham Hotspur ကလည်းစိတ်ဝင်စားတော့အပြောင်းလဲတွေဖြစ်လာနေတယ်နောက်တစ်ယောက်ကတော့ Nicolas Sule ပဲ Bayern Munich တင်းရဲ့နောက်ခံလူဖြစ်တယ်လက်ရှိမှာလည်းရာသီကုန်မှာစာချုပ်သက်တမ်းကိုဆုံးမယ်သူက26နှစ်ရှိပြီး Bayern မှာအားထားရသူဖြစ်ပေမဲ့ Dio Upamecano ရောက်လာသူတို့သူကိုယ်တိုင်ကလည်းစာချုပ်သက်တမ်းကိုဆုံးတော့မှာဖြစ်တဲ့အတွက်သက်တမ်းတိုးဖို့ကိုမသေးချဘူးထို့ပြင် Bayern Munich ကသူတို့ရှိကကစားသမားတွေကိုအလွတ်ပြောင်းရွှေ့ခြင်းထွက်ခွာခွင့်ပေးတာနည်းပေမဲ့ပြီးခဲ့တဲ့နွေရာသီတုန်းက David Alaba ကိုသက်တမ်းမတိုးနိုင်ခဲ့တဲ့အတွက်နောက်ဆုံးမှာထွက်ခွာခွင့်ပေးရတဲ့အစီအမံရှိခဲ့တယ် Bayern ဘက်ကဒါNicolas Sule ကိုသက်တမ်းတိုးဖို့ဒါစဉ်းစားနေတယ်သူဆိုရင်လက်ရှိကာလတန်ကြီး Euro 35သန်းရှိတယ်ဒါပေမဲ့လည်း Bayern Munich ဘက်ကမြန်မာတဲ့လောက်ခလာစာတီကိုပေးမှာမဟုတ်ဘူးသူတို့တတ်မှတ်ထားတဲ့လာစာတိုင်းဒါရယူနိုင်မှသာသက်တမ်းတိုးခွင့်ပေးမယ်လို့ပြောထားတယ် Nicolas Sule ကိုတော့ခေါ်ဖို့အသိနေတဲ့မှာ Newcastle ကစိတ်ဝင်စားဆုံးဖြစ်တယ် Newcastle ဆိုရင်ပြောင်းရွှေ့ကြီးမပေးရတဲ့အတွက်လောက်ခလာစာကို Bayern မှာပေးထားတဲ့ပို့ပေးမယ်ဆိုပြီးကန့်လန့်ထားတာဒီလည်းရှိတဲ့အတွက် German Leverkusen နောက်ခံသူ Nicolas Sule တယောက်အသိအသိကိုပြောင်းရွှေ့နိုင်ပွဲရှိသူလည်းဖြစ်တယ်နောက်တစ်ယောက်ကအာစနယ်ရဲ့တိုက်စစ်ဖို့အာလက်ဇန္ဒားလက်ကဇက်ပဲလက်ကဇက်ကလက်ရှိမှာအသက်30ရွယ်ချီပြီးစာချုပ်သက်တမ်းကုန်ဆုံးတော့မယ်သူကိုယ်တိုင်ကလည်းလက်ရှိကာလတန်ကြီးရယူရို30နီးပါးကျန်သေးတယ်ဆိုတော့လက်ကဇက်ကိုလိုချင်တဲ့ကလပ်တွေအများကြီးတော့မှာအက်သလက်တီကိုမက်ဒရစ်ရှိတယ်ဂျူဗန်တက်စ်အပါဝင်တခြားကလပ်တွေနောက်နျူကာဆယ်အသင်းဆိုလည်းလိုချင်တယ်ခတ်တာကဟိုတနေ့ကဂျော့ချ်ကွန်ကီနဲ့ Sky Sport နဲ့လုပ်တဲ့အင်တာဗျူးမှာဂျော့ချ်ကွန်ကီကကျွန်တော်တို့အယ်လီရမ်ကိုဝယ်ယူခဲ့တဲ့တုန်းကလည်းအခုလိုကစားမလူငယ်တွေနဲ့တီဆောက်ပြီးတော့အောင်မြင်တဲ့အသင်းတစ်သင်းဖြစ်သူတို့လုတ်ခဲ့တယ်အာစနယ်ကိုအခုမှသူတို့အလုံးစုံပိုင်တာက3နှစ်ပဲရှိသေးတယ်အဲ့အတွက်ကြောင့်သူတို့အနေနဲ့အာစနယ်ကိုတိတက်ပူရင်းနှီးမြှုပ်နှံမှုတွေနဲ့အတူတိုးတက်သွားအောင်လုပ်မယ်လူငယ်ကစားသမားတွေကိုအဓိကအခြေခံမယ်ဆိုတဲ့အချက်ကြောင့်လက်ကဆက်ကိုသူတို့ဘက်ကစာချုပ်တိကားလမ်းပွဲရှိတာကတော်တော်လေးနေတယ်ဆိုတော့လက်ကဆက်ကလည်းဘေးကိုပြောင်းမယ်အက်သလက်တီကိုလာဂျူဗန်တက်စ်လာယူကာဆယ်လာတခြားအသင်းတွေကလည်းကြည့်နေတယ်နောက်ဆုံးတစ်ယောက်ကတော့ဘယ်လော့တီပေါ့ဘယ်လော့တီကတော့ထူးစရာတယ်အာစနယ်ကဘယ်လော့တီကိုလိုချင်တယ်ဘာကြောင့်လဲဆိုတော့28နှစ်အရွယ်ရှိတဲ့ဒီကစားမဟာအီတလီရဲ့စင်ကစားမာထူရီနိုရဲ့အသင်းကောင်းဆောင်စာချုပ်သက်တမ်းကုန်ဆုံးပြီဖြစ်တဲ့အတွက်သူ့ကိုရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တယ်ဒီစာချုပ်သက်တမ်းမတိုးဘဲဆုံးဖြတ်လိုက်တဲ့အတွက်ထူရီနိုကလည်းသူ့ရဲ့အသင်းကောင်းဆောင်ကိုကစား권မပေးဘဲနဲ့ထားထားတဲ့အထိဖြစ်နေတယ်လက်ရှိနေထားရတော့အန်ဒရီယာဘလော့တီကလည်းအပြောင်းရွှေ့အတွက်ဆုံးဖြတ်ချက်ချရတော့မှာဖြစ်တယ်ဒီကြားထဲမှာတခါထိတ်တန်းတော့ကစားမတွေတော်တော်များများရှိလို့မန်ချက်စတာယူနိုက်တက်မှာဂျက်စီလင်ကာတို့လိုကစားမတွေလည်းကြံနေအဖက်မှာလည်းအာစနယ်အသင်းမှာလည်းအများကြီးတချို့ကစားမတွေကြံသလိုChelsea မှာဆိုရင် Christian Sen ဆိုရင်တက်တမ်းမတိုးရသေးတာတခြားတဲ့မှာ Manchester United မှာ Edison Cavani လို့လူကစားမမျိုးတွေစာရုပ်တက်တမ်းတိုးဖို့လိုအပ်တာနဲ့တခြားထိပ်သန်းကစားမတွေအများကြီးကြံပါတယ်ဆိုတော့ဒါ2022လူရသည်မှာဒီစာရုပ်တက်တမ်းကုန်ဆုံးမဲ့တဲ့မှာ Kylian Mbappe Pogba Frank Cassie တစ်ဖက်မှာတော့ Dembele အပါဝင်ဒါ Insigne Brozovic တစ်ဖက်ကဒီ Rudiger တို့ဒါ Nicolas Sule တို့ Lacazette တို့အပါဝင်ဘာလို့ဒီနေ့ဒီလိုထိတ်တန်းကစားသမားတွေကိုဘယ်သင်းကခေါ်နိုင်မလဲဘေးသက်ပြင်းလေးတွေကိုလည်းကိုယ်မှမဝင်ရမှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရေးတော့ဘုံအောင်ရမြည်